အားလုံးပဲမင်္ဂလာပါဆရာတို့ရဲ့ခေါ်ထားပါတယ်ဟောဒီရဲ့တူပေါက်ဘက်ချမ်းမှာရှိတဲ့ဒီနေရာကိုလာပါလာပြီးတော့ရင် right click နှိပ်လိုက်ပါဒီမှာ brush tool shortcut key က B ဖြစ်ပါတယ်အဲ့တော့ brush tool ရွေးလိုက်ပြီပေါ့နော်ဒီလိုအနေထားရလာပြီဒီ brush tool ကဘာနဲ့အလုပ်လုပ်လဲဆိုရင်ဒီဟောဒီပါရှိတဲ့ foreground color နဲ့အလုပ်လုပ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီခုဆွဲလိုက်မယ်ဆိုရင်ဒီမှာဒီလိုပုံစံလေးရလာတယ်ပေါ့နော်အဲ့တော့ foreground color လေးကိုမရချင်ဘူးဒီအောက်မှာအစိမ်းရောင်ရှိနေတဲ့ဟာကိုရချင်တယ်ဆိုရင်ကျွန်တော်တို့ shortcut key H နှိပ်လိုက်ပါဒါဆိုရင်အစိမ်းရောင်အပေါ်ရောက်လာတယ်ပေါ့နော် foreground color ဖြစ်တော့ဒီခုတွားနေတဲ့ brush side ကအရွယ်အစားကြီးချင်တယ်ဆိုရင်ကျွန်တော်တို့ဒီ two option ဘာမှရှိတဲ့ဒီညာလေးမှာဟောလို့လာကြီးလို့ရပါဘောနော်သို့မဟုတ်ပဲကျွန်တော်တို့ပြန်တေးချင်တယ်ဆိုရင်လည်းဒီညာလေးမှာလာပြီးတော့ဒီနားနေကျွန်တော်တို့လာတေးမယ်ပေါ့နော်လို့လို့ရဟုတ်ပြီအဲ့လိုမတွားချင် shortcut key နဲ့တေးမယ်ကြီးမယ်ဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ keyboard မှာဒီတခုကျွန်တော်ပြတဲ့အရာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဒါဆိုရင်ကြီးလာတယ်ပေါ့နော်ထပ်ပြီးတော့တေးချင်တယ်ဆိုရင်ဒီဘက်မှာဟောဒီအရာလေးကိုနှိပ်လိုက်ပါဒါဆိုရင်တေးတော့တယ်ကြီးတော့တယ်ပေါ့နော်လို့လို့ကျွန်တော်တို့ shortcut key နဲ့ဒါအသုံးပြုလို့ရတယ်ပေါ့နော်ဟောဒီရဲ့ two option ဘာတဲ့ဒီ mode မှာတော့ကျွန်တော်တို့ normal ထားပြီးတော့လုပ်တယ်ပေါ့နော်ဒီမှာနှိပ်လိုက်မယ်ဆိုရင်တခြားဟာတွေတစ်ခုချင်းစီကျွန်တော်တို့ လိုက်စမ်းယူပါပေါ့နော်ဒါတွေလိုက်စမ်းပြီးတော့အသုံးပြုလို့ရတယ်ပေါ့နော်အဲ့တော့ပထမဆုံးကျွန်တော်ဒီဟာနဲ့စမ်းပြမယ်ဆိုရင်အဲဒီလိုလေးပေါ့ကိုရွေးချယ်တဲ့ဟာဘယ်လိုပုံစံဖြစ်နေလဲပေါ့နော်ကျွန်တော်တို့ရွေးချယ်တဲ့တစ်ခုခုအပေါ်မှာသူကအလုပ်လုပ်ပေးရပေါ့နော်သူကအဲ့လိုမျိုးအဲ့ဒါတွေမတူညီတဲ့အရာတွေကကျွန်တော်တို့မှတ်ထားမှာဖြစ်ပါတယ်ဒီနေရာလေးတော့သူက preset ပေါ့နော်သူကစင်တင်ပေးထားတဲ့အရာတုံးခုလေးဒီတိုင်းလေးပေါ့ဒါတစ်ခုရွေးပြီးလုပ်ဝင်ဆိုရင်သူကဒီလိုပုံစံလေးအစင်တင်ဆွဲလိုက်တာပေါ့နော်ထပ်ပြီးတော့ကျွန်တော်တို့ဒီတစ်ခုလာရွေးပြီးတော့လုပ်မယ်ဆိုရင်ကျတော့သူကဒီလိုပုံစံလေးပေါ့နော်ဒါကတော့သူထားပေးထားတဲ့ဟာလေးပေါ့နော်ကျွန်တော်တို့အစင်တင်တုံးဖို့အတွက်ပေါ့နော်ဒီ two option ဘာတဲ့ဒီနေရာလေးကိုလာလိုက်မယ်ဆိုရင်ကျွန်တော်တို့ဒီလိုပေါက်ကြလာပေါ့နော်ကြလာဒီဟာတွေတစ်ခုချင်းစီကျွန်တော်တို့လိုက်ရွေးချယ်လို့ရပါနော်ဟောတွေ့လားကဲဟုတ်ပြီထပ်ပြီးတော့ကျွန်တော်တို့ဒီမှာ opposite ဒီဘက်က brush ကိုကျွန်တော်တို့နှစ်တက်ရတစ်ခုခုရွေးမယ်ပေါ့နော်ရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီပထမတစ်ခါစမ်းလိုက်တာဒီလိုအနေထားလေးရလာပါတော့ရလာတဲ့ဟာကိုဒီ opacity မှာကျွန်တော်တို့ short မယ်ပေါ့100ဖြစ်နေတဲ့ဟာကို short ခဲလိုက်မယ်ဆိုရင်တော့နည်းနည်းလေးအယောင်မွဲလာတယ်ပေါ့နော်ထပ်ပြီးတော့ထပ် short လိုက်အောင်မယ်ဆိုရင်ကျွန်တော်တို့ကတိတတားကိုမွဲလာတယ်ပေါ့နော်ဒါကဒီလိုအလုပ်လုပ်ပါလားဒီ opacity ကဒီလိုအလုပ်လုပ်ပါလားပြီးရင်ပြန်လာထားလိုက်နောက်ဒီမှာ flow မှာလည်းပုံမှန်ဆိုရင်သူက100ရှိရမှာပေါ့နော်ဒါ flow ထပ်ပြီးတော့ကျွန်တော်တို့ဒီမှာ short လိုက်မယ်ဆိုရင်ဟောဒါတူရဲ့အလုပ်ပုံလေးတွေပေါ့နော်အဲ့လိုမျိုးတွေကျွန်တော်တို့လိုက်မှတ်ထားမှာဖြစ်ပါတယ်2 option ဘားထဲမှာရှိတဲ့ကျွန်တော်တို့ဒီနေရာကိုလည်းကျွန်တော်တို့လာထိလိုက်ပါလာထိလိုက်မယ်ဆိုရင်သူကဒီလို box ကျလာမယ်နော်ဒီ box တစ်ခုချင်းစီကိုလည်းကျွန်တော်လိုက်ကစားကြည့်ပါဒီမှာကျွန်တော်တို့လက်တစ်ခုချင်းစီလိုက်ထိစမ်းကြည့်ပါနော်ဒါတော့စာရွက်ခေါ်တဲ့နေရာလေးပေါ့နော် control and nail line ဒီနေရာရောက်လာဒီနေရာရောက်လာကျွန်တော်တို့ဒီနေရာမှာ transparent လေးရွေးချယ်ထားပေးမယ်ပေါ့နော်ဒါပြင် okay နှိပ်လိုက်ဟောဒီ two option ဘားတွေကကျွန်တော်ဒီ2တွေတုံးမလားဒီ2တွေတုံးမလား2တစ်ခုခုနဲ့ပေါ့နော်ကိုရွေးချယ်လိုက်ပေါ့နော်ရွေးချယ်လိုက်ပြီးတော့ကျွန်တော်တို့ကဒီခုဒီမှာပုံလာဆွဲခဲ့မယ်ပေါ့နော်ပုံလေးကိုလာဆွဲတယ်ပေါ့ပုံကမပြီးသေးတော့ထပ်ဆွဲမှာပေါ့နော်ဒီပုံလေးဆွဲလိုက်တယ်ပေါ့နော်ဒီခုမြင်ရလာတော့မသိအဲ့တော့ဒီပုံလေးကိုကျွန်တော်တို့က color ပေးချင်တာဖြစ်တဲ့အတွက် control delete ပဲဖြစ်ဖြစ် order delete ပဲဖြစ်ဖြစ်ကျွန်တော်တို့ပေးလိုက်မှာပေါ့နော်ဒီ color ရလာပြီဆိုရင်ကျွန်တော်တို့ဒီ edit တက်ထဲကိုလာလိုက်မယ်အဲ့တော့ဒီ edit တက်ထဲကိုလာပြီးတော့ကျွန်တော်တို့က define brush preset ပေါ့ဒါလေးကျွန်တော်တို့နှိပ်ထိလိုက်ပြီပေါ့နော်ထိလိုက်ပြီဆိုရင်ဒီမှာနာမည်ပေးခဲ့အောင်ပေါ့နာမည်ကတော့တစ်ခုခုပေးလိုက်ပေါ့နော်ကျွန်တော်တုံးလုံးပေးလိုက်ပြီပြီးတော့ okay နှိပ်လိုက်ပြီနှိပ်လိုက်ပြီးတော့ကျွန်တော်ဒါပြန်ထွက်ပြီပေါ့နော်စာရတရထပ်ခေါ်မယ်ပေါ့ဆော့ transparent လောက်ထားတော့ကျွန်တော် white ပြန်လုပ်လိုက်မယ်ဒီ okay နှိပ်လိုက်မယ်ဒါဆိုရင်ဆော့ကကျွန်တော်တို့ brush tool ပြန်လာရွေးရမှာဖြစ်တဲ့ဒီ2ပေါက်မှာကျွန်တော်တို့ brush tool ရှိတဲ့နေရာကိုလာမယ်ဒါမှမဟုတ် shortcut key ပြီးနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီခုဒီတောင်းကဒီနေရာကိုလာချင်လာပေါ့နော်ဒီနေရာကိုတကယ်လို့မရှိခဲ့ဘူးဟိုပျောက်နေခဲ့မယ်ဆိုရင်ကျွန်တော်တို့ဒီ window tab ထဲကိုလာပြီးတော့ရင်ဒီလိုပေါက်ကျလာနေမှာ brush ဆိုတာလေးကိုကျွန်တော်နှိပ်ပေးပါဘောနော်
shortcut key F5 လေးပေါ့ဒါလေးနှိပ်လိုက်ရင်လည်းဒီကိုတန်းရောက်လာပါတန်းရောက်တဲ့အချိန်မှာကျွန်တော်ဒီမှာကျွန်တော်တို့ဆော့ဆွဲခဲလိုက်တဲ့ဟာဒီမှာဒီနေရာလေးမှာလာပြီးတော့ရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒီလိုရွေးလိုက်တဲ့အချိန်မှာဒီလိုလေးရလာပါတော့ရလာရင်ကျွန်တော်တို့ဒီမှာ automatic တစ်ခုချင်းစီဆိုတော့ဒီလိုမျိုးလေးပေါ့အဲ့မှာကိုယ့်အောင်ကိုပြန်ပြီးတော့ချိန်လို့ရပါတော့အကြည့်အတေးပြီးရင်ဒီမှာတွေတစ်ခုချင်းစီအမှန်ချစ်တွေလိုက်ဖွင့်ပြီးတော့လည်းကျွန်တော်တို့ပုံစံပြန်လှုပ်ယူလို့ရတယ်ပေါ့နော်ဒီလို brush ကိုထွင်ထားတဲ့အောင်ဖြတ်ချင်တယ်ဆိုရင်ဒီပေါ်မှာ right click နှိပ်လိုက်ဒီမှာ delete နှိပ်လိုက်ဒါဆိုရင်ပြတ်သွားပြီပေါ့နော်အဲ့ဆိုပြတ်သွားပြီကျွန်တော်အရင်ကလုပ်ခဲ့တဲ့ကောင်လေးကိုလည်းကျွန်တော်ဖြတ်မှဖြစ်တဲ့အတွက်မှာ delete brush ဒီတစ်ခါကျွန်တော်ဒီတူပေါက်ချမ်းမှာရှိတဲ့ဒီ pencil tool ကိုကျွန်တော်ပြန်ရွေးမယ်ပေါ့နော်pencil tool ကဒီခုလိုအပေါင်းပုံစံလေးနဲ့ဒီလိုပုံစံလေးမြင်ပြီအဲ့တော့လွတ်လပ်ကျွန်တော်တို့ဆွဲမယ်ပေါ့တူတဘောတရားโอเคဒီခုဓာတ်ပုံတစ်ပုံခေါ်ထားတယ်နောက်ထပ်တိုးတစ်ခုပြောပြချင်လို့ကောင်းပြီကျွန်တော်ဒီ2 option ပါတဲ့ဒီနေရာလေးပဲလာခဲ့ပါလာပြီးတော့ကျွန်တော်ဒီခုအနေထား pencil tool အနေထားမှာကျွန်တော်ဒီ color replacement ဆိုတဲ့ tool လေးကိုကျွန်တော်ရွေးလိုက်မှာပေါ့နော်အဲ့တော့သူကချက်ချင်းပြောင်းသွားတယ်ဒီ color replacement tool ကဘယ်လိုလုပ်လဲဆိုရင်သူက foreground color နဲ့အလုပ်လုပ်တယ်ဒီမှာ foreground color အနီရောင်ဖြစ်နေပါတော့ဟုတ်ပြီအဲ့မှာကျွန်တော်တို့ဒီဟာလေးထည့်ပြီပေါ့သူကဒီဘေးမှာအဖြူမှာတွားဆွဲလဲသူကအတက်မဝင်ပါဘူးဘာဖြစ်လဲဆိုတော့သူကသူ့ရဲ့တိုးကိုဒီ color ရှိတဲ့ကျွန်တော်ဒီညမှာလိုက်ထည့်ရင်သူကအလုပ်လုပ်တဲ့သဘောတရားဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကြိုက်တယ်လို့ဆွဲသူကဒီသူ့ color ပေါ်မှာနောက်ထပ် color တစ်ယောင်ဝင်လာတဲ့ပုံစံဖြစ်ပါတယ်